မြန်မာနိုင်ငံလူ့ရဲ့အသုံးဝင်ဘဝလျှက်စစ်မှုမရကြသေးပါဘူးလျှက်စစ်မှုရတယ်မြို့ပြတွေမှာတော့မကြခဏလျှက်စစ်မှုပြတ်တောက်တဲ့ပြဿနာတွေနဲ့ကြုံရတယ်မြန်မာနိုင်ငံမှာလျှက်စစ်မှုမရကြသေးတဲ့ခြေရွာတွေပြည်သူတွေဘယ်ချိန်လျှက်စစ်မှုရကြမလဲဒီတစ်ပတ်ဒီပီပီတစ်ပတ်ရဲ့အထူးအစီအစဉ်လေးနဲ့စကိုင်းတိုင်းမုံရွာမြို့ကနေရိုက်ကူးတင်ဆက်တော့မှာပါကျွန်တော်နေသွင်းနေပါ မင်္ဂလာပါခင်ဗျာဒီပီပီဒီဘိတ်အစီအစဉ်ကနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့အစီအစဉ်ကိုစကိုင်းတိုင်းမုံရွာမြို့ကနေရိုက်ကူးတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်ဒီနေ့ဆွေးနွေးမယ့်ခေါင်းစဉ်ကခြေရွာတွေလျှက်စစ်မီလင်းရေဖြစ်ပါတယ်ဒီပွဲအတွက်ဖိတ်ကြားထားတဲ့လူလေးယောက်နဲ့ရေစုံမိတ်ဆက်ပေးပါမယ်ပထမတစ်ယောက်ကတော့ဦးမျိုးတန်ထွန်းဖြစ်ပါတယ်တိုင်းလျှက်စစ်အ
ဒီနေ့ကျွန်တော်တို့ရဲ့ဥဆွေဝင်ကတော့ဥဆွေဝင်ဟာစကိုင်းတိုင်းတောင်သူလယ်သမားတက်မကရဲ့ဥက္ကဋ္ဌဖြစ်ပါတယ်။နောက်ဆုံးတစ်ယောက်ကတော့ဥဆွေဝင်ပါဥဆွေဝင်ဟာစကိုင်းတိုင်းတောင်သူလယ်သမားတက်မကရဲ့ဥက္ကဋ္ဌဖြစ်ပါတယ်။ကျွန်တော်ကြိုဆိုလိုက်အောင်ခင်ဗျာ။ Hello, Mingla ba. Jono nau thae tiao meisa bebo shi ba de. Ei tiao garo jono ru chella bai ma. Jono ru wine o dap shi ba de. Jono ru chella dine peta biro ma se se ya du shi ba de. Kote ni mo shi ba de kya. Nau tiao garo jono ru ma tu ei de tiao shi ba de. Tu ei de garo jono ru jile uzi tana ga nyojai mo shi de. Uwin jo mo shi ba de kya. Ero siya umyo tan chong. Umyo tan chong ru ga siya tain lesi engineer. Chan biwe bai gu. ဒီကလောက်တယ်ကျွန်တော်တို့ပြန်ပြေးစကိုင်းတိုင်းပဲကျွန်တော်တို့ပြောကြပါဆိုစကိုင်းတိုင်းမှာပြန်ပြေးပြီးဘယ်လောက်ထိလက်တန်ရောက်သွားပြီလဲရွာတွေဘယ်လောက်မီးလင်းသွားပြီလဲဆက်လက်ရှိတော့ကျွန်တော်ဒီစကိုင်းတိုင်းဒေသကြီးတွေမှာကျွန်တော်တို့ရွာပေါင်း6000နဲ့တွေ့ပါရှိပါတယ်အဲမှာတော့ကျွန်တော်တို့ဒီဒါဟာစနစ်ကနေဆိုလို့ကျွန်တော်တို့ထောက်ခွန်နေရာနဲ့20ခန်းနေရွာကျွန်တော်တို့ဒါဟာစနစ်
ตัวสังอายาไก่นูลอกก็တော့ကျွန်တော်တို့ဒီဒါဟာစနစ်ကနေဒါရရှိပြီဖြစ်ပါတယ်ပြောနေတာကစူကလက်စင်မီကိုပြောနေတာဟုတ်ပါတယ်စူကလက်စင်မီစူကဒါအလိုင်းကပေးတဲ့လက်စင်ငါကတော့ဒါဟာစနစ်ကနေပေးတဲ့ဟာဆိုလို့တာပါကျန်နေတော့ကျွန်တော်တို့ဒီကိုအားကိုအစီစဉ်နဲ့လှုပ်ထားတယ်ကျွန်တော်တို့ဆိုလာတို့ပြီးကျွန်တော်တို့ဘိုင်ယိုဂက်စ်တို့အဲ့ဒါတွေပါထည့်ပေါင်းမယ်ဆိုတော့ကျွန်တော် လက်ရှိမှာကျွန်တော်တို့ရွာပေါင်း9000ကျော်ကျွန်တော်တို့ဒါရရှိပြီဖြစ်ပါတယ်ဟုတ်ကဲ့စူကမီရအောင်ဘယ်လောက်ဒီစတေဘယ်လောက်ဒီတည်တည်ငြိမ်ငြိမ်ပေးနိုင်လဲဆက်လက်ရှိခြေနေရတော့ဒါတော့ဟိုဒါစနစ်ကနေပြီးတော့မှရတယ်ဟာတော့ကျွန်တော်ဒီစကိုင်းတိုင်းရဆိုလို့ရှိရင်ကျွန်တော်ဒါစနစ်ရဲ့အစွန်လို့ဖြစ်နေတာပေါ့300နေတဲ့ဟာကစကိုင်းတိုင်းတတိုင်းလုံးအတွက်ဆိုလို့ရှိရင်လက်ရှိခ
ဒီလိုင်းမိုင်ဝေးတော့ဝေးတယ်လို့ကျွန်တော်တို့ဒါဟိုဝရိကြတဲ့အချိန်မျိုးလေးရှိရတော့ကြောင့်မလို့ဒါတော့ပြောလို့ကျွန်တော်ဒီစကိုင်းတိုင်းရမှာတော့မပေါဘူးဝရိတည်နေအောင်ပြီးကျွန်တော်တို့ဒါအစင်ပြက်ဆက်ပြက်ပြီးနေရတော့ဒါတော့ဟိုအကုန်လုံးဟိုဆောင်ရွက်ဆက်ရှိတယ်အဲ့ဒါဆိုတော့ဆရာတို့လုပ်ငန်းရှင်တွေကပိုတိမယ်ထင်တယ်လျှက်စစ်တရားဘယ်လောက်တည်နေတယ်မတည်နေဘူးဆိုစကိုင်းတိုင်
ဟုတ်တယ်ဒါပြည့်တော့နိုင်ဝဲလောက်ကြာတယ်နိုင်ဝဲလောက်ကြာဟုတ်ဒါခါတလေလဲခဏပေါ့ခါလေလဲနှစ်နိုင်လောက်ကြာဟုတ်ဟုတ်ဟုတ်အဲ့လိုအဲ့လိုခုလောလောဆယ်တော်တော်ပြည့်တယ်ပေါ့စောစောတော့မဆိုးပါဘူးခုလောလောဆယ်စောစောတော့ဆိုဆိုပြောနေခုလောလောဆယ်ဟာပေါ့လုံးခဲ့တဲ့တလနှစ်လောက်ခုလာတယ်မှတော်တော်ပြည့်တယ်ဒါຫນွေရောက်ဖြစ်တယ်လားဆရာဘယ်လိုကြောက်လဲလက်ရှိကျွန်တော်ဒီဟာနယ်
ဒီကျွန်တော်တို့ကိုရာအကိုကြီးပြောဆိုလို့ပဲကျွန်တော်စက်မှုစုံများမှာလေပတ်တွေတက်စက်တွေကျက်စက်ဆွမ်းအားကိုအပြည့်ဝမရရှိတာတော့ပြတ်တောင်းပြတ်တောင်းဖြစ်တဲ့ကိစ္စလေးတွေအဲ့ဒါတွေကိုသူတာလုံငန်းရှင်သမားတွေလုံငန်းရှင်တွေကတော့တင်ပြတာရှိပါတယ်ထို့နည်းတူပဲကျွန်တော်စကားတိုင်းတိုင်းလုံးမှာရှိနေကြတဲ့မြို့နယ်တွေမှာရှိတဲ့ကြီးဝါတွေမှာလည်းပဲလက်စစ်တအားနဲ့ပတ်သက်လို့ ကျဆင်းမီလင်းရေးကော်မတီဆိုတာကြီးဝါလိုက်ကြီးဝါလိုက်လေးဆောင်ရတာရှိတယ်။ဟုတ်အဲဆောင်ရထားတဲ့နေရာမှာအတော်များများဟာတွေကတော့ပုံမှန်လေပတ်နိုင်ပြီးတော့မှဂုံယူနိုင်လောက်အောင်အထိအောင်မြင်တဲ့ဟာတွေရှိပါတယ်။ဟုတ်ကဲ့သို့တော်လည်းအချို့အချို့သောနေရာတွေမှာကျတော့လည်းပဲကျွန်တော်အဂတိလိုက်စားမှုတွေရှိတဲ့ဗာဒ်စသဖြင့်ပေါ့ဗျာမကြည့်နှက်လို့တိုင်ကြားတဲ့အချက်လက်တွေရှိပါတယ်။
ရှိတယ်ဆိုတာဟောဘူးမသိတဲ့ကြည့်ရော်လည်းရှိတယ်လေဟုတ်ကဲ့ဆိုတော့ပြဿနာတွေရှိပင်ရှိတော့လည်းပဲကျွန်တော်စီကိုရောက်ရှိမလာတဲ့ကြွားတွေအများကြီးရှိပါသေးတယ်ဟုတ်ကဲ့အဲ့တော့ဥစ္စာဝင်မိမိဆိုပြောကြတော့ဗောနော်ပြောကြတော့မိရတော့လေသမားတွေဘဝဘယ်လောက်များထူကြသွားမလဲဆိုတော့မိကုန်းလည်းရှိရပါဘောမရတော့လည်းပါပြစ်လေဗောဒီမိမိရရင်ဘယ်လိုဖြစ်မလဲမိရရင်ဘယ်လိုဖြစ်တချက်တော့ဘာလို့မရရ
ဒီကိစ္စတွေတော်တော်လေးတိပင်းနေလူနေမှုတွေပါရော့သွားမှာဖြစ်တဲ့အတွက်တက်စစ်မိကကြီးလက်တွေမှာဟိုအများဆုံးပေါ့နော်မြန်မြန်ရအောင်စွမ်းပေးနိုင်မယ်ဆိုရင်တော့ခေါင်းဆောင်မှာလို့ကျွန်တော်ထင်ပါတယ်နောက်ကလက်စစ်မိရလက်တွေဆိုတော့လေလူနေမှုစင်တာတွေကလည်းမြင့်လာတယ်ဗျာဘာဖြစ်လာလဲတီဝီကြီးတယ်မှာသတင်းတွေကြီးရတယ်ပေါ့နော်တက်စစ်မိရတဲ့နေရာတွေကျတော့တီဝီတော်မှကြီးဖို့မလွယ်ဘူး မကြီးဖို့မလွယ်တဲ့ကကြောင့်လူငွေးချမ်းမရင်းနိုင်ဘောနော်စီဝိုင်းဒါရီရဆပြီးတော့သူတို့မှအမြင်ကြီးနေတာပေါ့ဗျာဟုတ်ကဲ့အဲ့တော့ရှောက်ကျွန်တော်ပြန်ပြီးတော့မှလှည့်ပေးခြင်းလေကျွန်တော်တို့ဒေါန်ဆန်းစုကြည်မနစ်လောက်ကကျွန်တော်မက်ချ်လာလောက်မှာထင်ပါတယ်မေကွန်းတစ်ခုပြောပါတယ်အဲ့ဒီမှာကျွန်တော်တို့လောက်ကိုင်းခွင်းလန်းဖန်တီးရေးဆိုတာမျိုးလေးပါလက်မဆက်သွေးပါပါတယ်နောက်တစ်ခုကတော့
ဒီဒါစနေပို့ပြီးတော့မှကောင်းမှုတွေကျွန်တော်တို့ဒီစစ်ဆန်အပ်ဂရိတ်လုပ်တဲ့လုပ်ငန်းတွေလည်းကျွန်တော်တို့ဒါနှစ်စဉ်ပြည်ထောင်စုရံပုံငွေရောနောက်တစ်ခါကျွန်တော်တို့ဒီတိုင်းတိုင်းဆိုရံပုံငွေထဲမှာကျွန်တော်တို့လုပ်ပါတယ် ပြည်ဒီမီလီနဲ့ပတ်သက်လာလို့ရှင်လေမြို့သားလက်စစ်တရားရရှိစီမံချက်ပေါ့နော်အန်ဒီပီနဲ့ဆိုလို့ရှင်လေဒါကျွန်တော်တို့စောင်းရွက်နေရရှိပါတယ်ဒါအခုပထမဆုံးဆိုလို့ရှင်ကျွန်တော်တို့စကိုင်းတိုင်းဒေသကြီးတွေမှာဒါကိုက60နှစ်တည်ရောကျွန်တော်စောင်းရွက်မှာဖြစ်ပါတယ် ဒီ2016ခုနှစ်ဒီရွေးတာတော့ဒီအန်ဒီပီမှာရွေးထားတာတော့ကျွန်တော်တို့ကပထမအဆင့်နေနေဆိုလို့ရှင်ဒီဓာတ်ခွဲရောင်းနေပြီးတော့မှာဆယ်မိုင်အတွင်းလက်ရှိ 11KB ဓာတ်လိုင်းရဲ့2မိုင်အတွင်းဒါကိုကျွန်တော်တို့ကဒီဖေ့စ်1ပေါ့နော်ပထမအဆင့်နေနေလုပ်မှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့က2မိုင်ထက် 11KB ဓာတ်ラインပေါ့11KB ဓာတ်ラインမှာဓာတ်ラインဘယ်လိုကွာလဲမှာဓာတ်ラインဆိုတော့ကျွန်တော်ဒီစက်ဝေးကြရနေပြီးတော့မှာထုတ်လုပ်လိုက်တဲ့ဓာတ်ကိုဒီတုတ္တတိ KB 130KB ဓာတ်ラインပေါ့เนาะအေးဓာတ်ラインရဲ့ကျွန်တော်တို့အနည်းဝေးပုံမူတည်ပြီးတော့မှာဥစားပေးပြီးတော့မှာသွားတာပေါ့အဲ့ဒါဆိုရင်ဆရာတို့ဘာပြောကြရှိလဲမိကခုနပြောတယ်မဟုတ်ပေါ့တင်းငင်းစေချင်တာပေါ့တင်းငင်းစေချင်တာဆိုတာလာတာကိုလေသူတော့မဆိုးပါဘူး 180นี่ปลดล็อกพลันเลยโมวาเนี่ยจนเราลีซังงานแมงวีเลยลีซังงานแมงวีเลยใช่ไหมดังนั้นดาไลน์เนาะရှိနေပြီရှိတယ်ဗျဒါအစိုးရမီလိုင်းရှိနေပြီဟုတ်တယ်ဗျပြတ်တော့ပြတ်တယ်ပြတ်တယ်ဗျပြတ်တာကတခုတော့ရှိတာပေါ့ဗျအဲ့လောက်အကြာကြီးပြတ်မှာမျိုးဆိုလို့ရှိရင်တော့ဒီသက်ဆိုင်ရာဌာနကနေပြီးတော့ပြီးသူတို့အသိပေးတင်တာပေါ့ဗျဟုတ်ကဲ့အဲ့လိုမျိုးတိပေးလို့ရနိုင်လားဆရာရပါတယ်ဟိုလက်ရှိလည်း
ဒါပေမဲ့ဒီဟာလည်းကျွန်တော်တို့တက်နိုင်တော့ကတော့ဒီမျိုးနယ်စီခန့်လို့ပြည်ချမ်းတဲ့ဟိုရက်ွက်တဲ့လှည့်ပြီးတော့တန်ချမ်းစက်တွေပါဦးနဲ့ဟိုကျင်ညာတဲ့ဟာမျိုးတွေလည်းလုပ်ပါတယ်အဲ့တော့အဲ့ဒါဆိုရင်မိပြတ်တော့ဘာဖြစ်သွားလဲ မိပြတော့လုပ်ငန်းတွေအားလုံးရစိုင်းသွားတော့ဘယ်လိုလုပ်ငန်းတွေရှိရအိမ်လုပ်ငန်းတွေရှိပါတယ်ဒီလက်စစ်မင်းတွေတုံးနေတော့ဒီမော်တာတွေစက်ရုံလွှဲရုံတွေပေါ့ဗျာဒါတွေလည်းရှိပါတယ်အဲ့ဒါအခုကျွန်တော်တို့ဆွေးနွေးစီမှာဘယ်လိုသဘောရလဲအခုကျွန်တော်တို့ရွာတွေမီးလင်းတဲ့ပတ်သက်ပြီးတော့မှအစိုးရရဲ့လုပ်ငန်းတွေအခုဥစားပေးပုံစံတွေပြောနေတဲ့ဟာတွေလက်တွေ့ကြလာဆက်ဘယ်လိုသဘောရလဲသ
ဒီမှာကျွန်တော်တို့အချက်တွေကိုပြောပြတော့ပါမယ်ဟုတ်ကဲ့ဒီမှာကျွန်တော်တို့အချက်တွေကိုပြောပြတော့ပါမယ်ဟုတ်ကဲ့ဒီမှာကျွန်တော်တို့အချက်တွေကိုပြောပြတော့ပါမယ်ဟုတ်ကဲ့ဒီမှာကျွန်တော်တို့အချက်တွေကိုပြောပြတော့ပါမယ်ဟုတ်ကဲ့ဒီမှာကျွန်တော်တို့အချက်တွေကိုပြောပြတော့ပါမယ်ဟုတ်ကဲ့ဒီမှာကျွန်တော်တို့အချက်တွေကိုပြောပြတော့ပါမယ်ဟုတ်ကဲ့ဒီမှာကျွန်တော်တို့အချက်တွေကိုပြောပြတော့ပါမယ်
ဆိုတော့ကျွန်တော်မြန်မာနိုင်ငံရဲ့လျှက်စစ်ပိုင်းဆိုင်ရာကကျွန်တော်နီးစနစ်ပိုင်းဆိုင်ရာလူသေးတယ်လို့ကျွန်တော်ပြောမှာဖြစ်ပါတယ်ဟုတ်ကဲ့နီးစနစ်ပိုင်းဆိုင်ရာဆိုတာကကျွန်တော်ဖြန့်ဖြူးတဲ့နေရာမှာမြို့နယ်တနေကိုကျွန်တော်ကဆပ်ပလိုက်ပေးပြီဆိုလို့ရှိရင်ဒီမြို့နယ်မှာလိုအပ်တဲ့ပမာဏပေါ့အဲ့ဒီပမာဏကိုပေးစွမ်းနိုင်တဲ့ကေဘယ်ဒီဗိုင်းတွေတွေ့ပြီးပို့တ
ဒီကျူးရဲ့ပုံမှာလည်းဖြစ်တယ်နောက်တစ်ခါဟိုမြို့နယ်တွေမှာကြေးရွာတွေမှာအိမ်သုံးစမလို့ဘူးလုပ်ငန်းလေးတွေပညာစာပြင်ရှိရဆိုလို့ရှင်ဒါတွေဟာအားလုံးတော်တော်နေနဲ့ဘယ်လောက်ရှိတယ်ဆိုတာဟာကျွန်တော်ဆက်ပမာဏကိုကျွန်တော်ပေါင်းအောင်လဲဖြန့်ပြူးတဲ့ပုံကိုနေနဲ့လည်းဒီစစ်လိုအပ်ချက်ပမာဏဟာဘယ်လောက်ရှိတာဖြစ်တော်တယ်ဘယ်လောက်ကိုနိုင်နေစွာပြပုတ်နိုင်မှုပုံမှာမူတည်ပ
ပြောလို့ရှိရင်မိပြတ်တာတွေရော့သွားနိုင်တယ်ဟုတ်ကဲ့အဲ့စနစ်နိစနစ်ပိုင်းနေအာနေနေအာနေကြက်ကလေးရှိပါဟုတ်ပြီအဲ့တော့ကျွန်တော်တို့အဲ့စီမံခန့်ခွဲမှုပိုင်းနဲ့ပတ်သက်ပြီးတော့မှာဆိုလာစနစ်ကျွန်တော်တို့မှာအထူးအဲ့တဲ့ရှိပါတယ်ဆိုလာစနစ်နဲ့ပတ်သက်ပြီးတော့ဒုတိယပိုင်းကျရင်ကျွန်တော်တို့ဆက်ပြီးတော့မှာဆွေးနွေးသွားပါမယ်အခုတော့ကျွန်တော်တို့ဒီနေ့ကောင်းစင်နဲ့ပတ်သက
မြန်မာနိုင်ငံဟာကမ္ဘာ့ပြည်နယ်ပူပေါင်းလှုပ်ဆောင်နေတဲ့တနိုင်ငံလုံးလျှက်စစ်မှုရရှိရေးစီမံချက် NEP ရဲ့အချက်အလက်တွေအရတနိုင်ငံလုံးရဲ့34ရာခိုင်နှုန်းကိုသာလျှက်စစ်မှုပေးနိုင်ပါတယ်။ကမ္ဘာ့ဘဏ်ကအိန္ဒိယလျှက်စစ်မှုရဖို့အတွက်အမေရိကန်ဒေါ်လာ900လောက်ကုန်ကြမယ်လို့တွက်ချက်ထားတာကြောင့်အိန္ဒိယစုပေါင်း10သန်းကျော်ရှိတဲ့အထက်ကမိမိရရှိသေးတဲ့အိန္ဒိယစုပေါင်း9သန်းကျော်မိရဖို့ဆိုရင်ဘဏ်နာငွေကိုအလုံးအရင်းနဲ့သုံးစွဲရမှာပါ။စီမံချက်တွေအရတနိုင်ငံလုံးလျှက်စစ်ရရှိမှုဟာ2020ရောက်ရင်တော့49ရာခိုင်နှုန်းပဲရှိမယ်အနေထားပါ။ဒါအပြင်နှစ်စဉ်တိုးနေတဲ့ဓာတ်အားလိုအပ်ချက်က15ရာခိုင်နှုန်းကနေ20ရာခိုင်နှုန်းအထိရှိနေတာမို့စွန့်ရင်ထုတ်လို့ရည်အတွက်စီမံကိန်းတွေကတော့လိုကိုလိုအပ်နေပါတယ်။တက်ကရ2030ရောက်ရင်တနိုင်ငံလုံးလျှက်စစ်ဓာတ်အပြည့်အဝရဖို့ကမ္ဘာ့ဘဏ်ချင်းငွေအမေရိကန်ဒေါ်လာတန်310နဲ့အကောင့်အထည်ပေါ်ဆောင်ရွက်နေတယ်လို့ဝန်ကြီးဌာနကပြောထားပါတယ်။ဒါအပြင်လျှက်စစ်နဲ့စွန့်အင်ဝန်ကြီးဌာနကရေတိုအနေနဲ့2018ကနေ2021အထိလင်းနှစ်တာကာလအတွင်းတဘာဝတက်ငွေ30ယုံစီမံကိန်း20ကျော်ကနေလျှက်စစ်တအားမဂါဝတ်3600ကျော်အထိထုတ်လုပ်နိုင်အောင်ဆောင်ရွက်နေတယ်လို့လည်းပြောထားပါသေးတယ်ခင်ဗျာ DBB debate season ကနေပြန်ကြိုဆိုပါရစေကျွန်တော်တို့ဒီနေ့ဆွေးနွေးနေတာကတော့ကြေးလက်တွေမီးလင်းရေးကြေးလက်တွေဘယ်တော့မီးလင်းမလဲကျွန်တော်တို့ဆွေးနွေးနေတာဖြစ်ပါတယ်ဒီနေ့တပွဲလုံးကိုချုပ်ပြီးတော့မှကာတွန်းရေးဆွဲမဲ့ကာတွန်းဆရာနဲ့မိတ်ဆက်ပေးချင်ပါတယ်ကာတွန်းမျိုးဝင်းထွန်းမုံရောင်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဆီမှာအချက်လက်စစ်ဆေးရတဲ့သူကိုတင့်နေမှုရှိပါတယ်ကိုတင့်နေမှုကကျွန်တော်တို့ချုပ်ပြီးတော့မှနည်းနည်းပြောပြပါလားကျွန်တော်တို့မြန်မာနိုင်ငံရဲ့လျှက်စစ်မှုရရှိမှုအခြေအနေပေါ့ဒါစကိုင်းတိုင်းဒေသကြီးမှာရှိတဲ့ကြေးရွာစုစုပေါင်းမှာအဲ့မှာ6000ကျော်ရှိပါတယ်ဗျအဲ့မှာကျွန်တော်လျှက်စစ်တားရတဲ့ကြေးရွာ1948ရွာပဲရှိရပါတော့ရာနောအပြင်ဆိုရင်29ရာခိုင်နှုန်းပဲရှိပါတယ်တမူးတို့မွန်လိုက်တို့ခန်းနီးတို့ဒီနာဂဒေတာရွာတွေကဆိုရင်ဒီလျက်စစ်တားကိုတရွာမှမရသေးဘူးဆိုတော့တွေ့ရပါတယ်ဗျဒါကျွန်တော်တနိုင်ငံလုံးမှာတနိုင်ငံလုံးမှာဆိုရင်ကျွန်တော်အိမ်တော်စုပေါင်း10သန်းကျော်ရှိပါတယ်ဒါအားရရှိတဲ့စုစုပေါင်းအိမ်တော်စုက4သန်းကျော်ပဲရှိတာပါဗျဟိုရာနောပဲကျွန်တော်40.86ရာခိုင်နှုန်းပဲရပါတယ်ဒါတိုင်းဒေသကြီးနဲ့ပြည်နယ်လားအိမ်တော်စုဒါအားရရှိနှုန်းပေါ့နော်ဒီမှာဆိုရင်ကျွန်တော်စကိုင်းက35ရာခိုင်နှုန်းပဲရပါတယ်ဗျဒါကတော့ကျွန်တော်တို့ ASEAN မှာပေါ့နော်နိုင်ငံလိုက်လျှက်စစ်မှုရရှိရနှုန်းမှာအဲ့မှာဆိုကျွန်တော်မြန်မာပြည်က59ရာခိုင်နှုန်းပဲရှိပါတယ်ဗျ။ကျွန်တော်တို့အောက်မှာကမ္ဘောဒီးယားပဲရှိရတွေ့ရပါတယ်။ဟုတ်ကဲ့။အဲ့တော့ကိုတင်းနေမျိုးပြောသွားတာအဓိကအစိုးရမျိုးကိုပြောသွားတာပေါ့နော်။တခြားပုဂ္ဂလိကမျိုးရှိမယ်။တခြားဟိုဘတ်ခေါ်လဲ off grid လို့ပြောတာကျွန်တော်ပုံမှန်မဟုတ်တဲ့နော်ကျွန်တော်တို့ဆိုလာတော့ပါလို့ဆရာနေနဲ့ပြောပြလို့ရမှာတယ်ဆရာ။လောလောဆယ်ဆိုလာရဲ့စီမံကိန်းပေါ့။စကိုင်းတိုင်းမှာဘယ်လောက်ထိဆရာတို့ဆိုလာတွေပေးထားလဲ။ကျွန်တော်တို့ဒီ16.9မှာကျွန်တော်တို့ရွာပေါင်း240ပေါ့ကျွန်တော်တို့ဒါဆိုလာနဲ့မီလီယံလုပ်ငန်းဆောင်ရွက်ခဲ့ပါတယ်ဒီ16.8မှာတော့ကျွန်တော်တို့138ရွာပေါ့133ရွာကတော့ဆိုလာ home system နဲ့ဆောင်ရွက်มาဖြစ်ပြီးတော့ဒီ5ရွာကတော့ mini grid နဲ့ကျွန်တော်တို့ဆောင်ရွက်มาဖြစ်ပါတယ်အဲ့ဒါဘယ်လိုမျိုးပြောတာလဲဆရာဆိုလာ home system ကတော့ကျွန်တော်တို့ဒီအိမ်သုံးဆိုလာလေးနဲ့အိမ်တွင်းမီးပေါ့ဟုတ်ကဲ့ကျက်စစ်မီးဝင်5ဝင်ပါမယ်ပေါ့3ဝက်ပါတယ်5ဝင်ပါမယ်เนาะ TV ကို DC TV လေးတွေပေါ့အဲ့ဒါလေးကို၄နာရီကြည့်လို့ရမယ်ပေါ့ဟုတ်ကဲ့ဒါမျိုးလေးတွေနောက်တယ်လီဖုန်းအားသွင်းလို့ရမယ်ဒါဆိုလာ home system ပါအဲ့ဒီ system မှာဘာထူးခြားလဲဆိုတော့ဒီပြည်သူလူထုကဒီထည့်ဝင်ရတဲ့ငွေလည်းရှိတယ်ဘယ်လောက်ထည့်ရလဲဆရာကျွန်တော်တို့ရာခိုင်နှုန်းကဆို
ยาไก่นู้นเนี่ยสรุปเราเจอเราอมิวซาอันนี้มิวสีเดียวบ่เนาะ60วัตต์เย60วัตต์มาเจอเราที่ตันบัวเพียงคันมันจีบ่เนาะเราเราเต็งกวยหลอกจ้าได้คามาปิดดูเรา5000หลอกเทียบบ่เลยโอเควัตต์เตียมาเลยเจอเราเนี่ยเต็งใส่เดียวบ่เนาะเต็งใส่เราตัวตันบัวต้องเต็งกวยหลอกผิดแต่การเจอเราปิดดูเราเต็งกวยหลอกใส่ได้โอเคแล้วเซรุมมาเลยอุตสาห์ไปสิล่ะอุมาบลูโกรออิญชะไปมั้ยบลูก็เรานอกมาชะไปมั้ยโอเคสิบาเลยพับลิกยูสบ่เนาะคุณน่ะบอกเลยซ
ကျွန်တော်တို့ဒီစကိုင်းတိုင်းဒေသကြီးတွင်းမှာဆိုရင်တော့ကျွန်တော်တို့ရှင်ပြုစုထားတာ1200လောက်ရှိတယ်ပေါ့နော်။ ကျွန်တော်တို့ဒီစကိုင်းတိုင်းဒေသကြီးတွင်းမှာဆိုတော့ကျွန်တော်တို့ရှင်ပြုစုထားတာ2200လောက်ရှိတယ်ပေါ့နော်2200လောက်ဟုတ်ကဲ့အဲ့ဒါဆိုရင်6000မှာ2200လောက်ဆိုတော့သုံးပုံပုံတစ်ပုံလောက်ကဆရာတို့ဆိုလာနဲ့မီးလင်းမှာရပါတယ်မီးလင်းမယ်ဟုတ်ကဲ့အဲ့ဒါကျွန်တော်တို့ဒီတိုင်းပလန်ရေးဆွဲထားပါတယ်ဆိုလာဘယ်နှစ်လောက်ခံမလဲအများဆုံးကျွန်တော်တို့ဆိုလာကဒီနှစ်မျိုးရှိတယ်ပေါ့နော်ဆ
ไอ้ตะเก็ดก็เราจํานวนไอ้หลูทาบาเลยเออเราจํานวนมิลลี่คอมมิตี้ที่ဖြတ်ဖို့စတော့တော်တယ်မှာတောင်းတဲ့အထိကျွန်တော်တို့တွတ်တော်အားတို့နေပြီးတော့လွတ်တော်မှာပေါ့เนาะတောင်းတဲ့အထိကျွန်တော်တို့ရှိပါတယ်အဲ့မှာမီလီယံကော်မတီတွေဖြတ်ဖို့တင်လားမတင်လားပေါ့အဲ့ဒါနည်းနည်းဆွေးနွေးအကောင်းပဲဆရာဘယ်လိုသဘောရလဲဖြတ်ပြီးသူအားကိုးကြမလဲမီလီယံကော်မတီတွေဟာမူလစတင်ပေါ်ထွက်လာတဲ့အခြေခါတုန်းကသူတို့မ
ထန်းဆောင်ရတဲ့သဘောလို့ကျွန်တော်မြင်တဲ့အတွက်ကြောင့်ဒီလိုကော်မတီတွေရဲ့အနေထားကိုအကုန်လုံးဖျက်ပစ်ဖို့ဆိုတာမလိုအပ်ဘူးလို့ကျွန်တော်ယူဆပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ဒီလိုလောက်အောင်ကျွန်တော်တို့အခုကျွန်တော်တို့ပန်နယ်ဒီကဆွေးနွေးတဲ့ဒါတွေအပေါ်ပိုင်းဖြစ်မှာပေါ့နော်ဒီထဲမှာပြည်သက်ရှိပါမယ်ပြည်သက်တွေကကျွန်တော်တို့နည်းနည်းချင်းရှိနေတာကိုကျွန်တော်တို့တွေ့ရတယ် ကျေလက်ဒေတာမှာအိမ်မင်းစီဝိုင်းလုပ်ငန်းတွေလည်းဖွံ့ဖြိုးလာအောင်ရုပ်ဝါတကယ်စက်မှုစုံတွေလည်းအစဉ်ပြေလာအောင်အဲ့ချားထဲမှာတက်ဆိုင်ရာဌာနဆိုင်ရာတွေနဲ့ကျွန်တော်တို့နိုင်ငံရေးဖွဲ့စည်းတွေနဲ့ရပ်ဖက်လူမှုဖွဲ့စည်းတွေနဲ့ပူးပေါင်းပြီးတော့ဘယ်ဟာကလျှက်စစ်ကိုမျှတောင်းအောင်သုံးစွဲသင့်အောင်ဆိုတဲ့သဘောတရားလေးကိုမြင်နိုင်အောင်ဘယ်လိုလုပ်ကြမလို့ဒါကိုကျွန်တော်စ
ပြီးတော့အဲ့ဒါကိုခွဲခြားစိတ်ဖြာရင်ပင်မတအားလိုက်တဲ့က24ရွာရှိပြီးတော့စင်ခဲစင်ခဲကိုတူကိုရမေးယူပြီးနမိုင်အတွင်းရောက်ရှိတဲ့ခြေရွာကနှစ်ဆက်လေးရွာရှိပါတယ်မြို့ရွာကနေပြီးတော့6လပိုင်းနှစ်ထောင်16ခုနှစ်ကဖေဝမ်အနေနဲ့ပင်မတအားလိုက်တဲ့10ရွာကိုခေါ်ပြီး NEB ပလင်းအရနိုင်ငံတော်ကနေပြီးတော့11တအားလိုင်းနဲ့ထရန်စဖော်မာဘန်ဘူးမဲ့ခြေရွာတွေကနေရွာတွင်းလိုင်းကိုတူကိုရာလိုင်းတွေ့တန်းအမယ်ဆိုပြီးတော့ဟုတ်ကဲ့ညွှန်ကြားတဲ့အခါမှာခြေရွာသူခြေရွာသားတွေကလည်းကျွန်တော်တို့တင်မြောက်တဲ့အစိုးရလက်ထက်မှာမကြားဘူးလားကြားရပြီဟဲ့ဆိုပြီးတော့အားရဝမ်းသာနဲ့26ရဲ့6လ2016ခုနှစ်ကနေအိမ်တော်စုတွေကိုငွေကြေးခွဲပြီးတော့ရွာတွင်းလိုင်းတွေတွေ့တန်းလို့အခုဟာပီစီလို့နေပါပြီဗျအဲ့ဒီပီစီလို့နေတဲ့အခါမှာကျွန်တော်တို့က911ချမှတ်ပေးတဲ့11လိုင်းနဲ့ထရန်စဖော်မာလေးတွေကိုမျောလင့်ဆောင်စားနေတဲ့အခါ3ရက်4လနှစ်2014ရာလက်စစ်ရုံးကို NEB ဆိုတဲ့ဒစိတ်ကြီးနဲ့ထရန်စဖော်မာနှလုံးယောက်လာတော့အားရဝမ်းသာနဲ့ နောက်နေ့၄ရက်နေ့မနေ့ခင်းမှာဓာတ်ပုံရပြီကိုရွာကိုကျွားတော့မဲ့ဟဲ့ဆိုသွားတဲ့အခါအဲ့ဒီဟုတ်ကဲ့အန်အီဗီထရန်စဖာနှလုံးကဖေဝမ်းနဲ့ပါတဲ့10ရွာကိုမရောက်ဖဲနဲ့အချားရွာနေရာကိုဟုတ်ကဲ့ရောက်၄ရက်နေ့မှာရောက်တော့ပါဗျာအဲ့တော့အဲ့တော့မှာစင်ထားတဲ့ဟာတွေမရဘူးဖြစ်နေတာပေါ့အဲ့ဒီတော့ပင်မမဟာဓာတ်အားလိုက်နဲ့
NEB belinya, P1nya bapare, jaring lain tu ada bide, hari jasa ya ga, bela bekunye mamiya, milih mam lelu, jenaru jasa ya ye kuda, bimya waribya, kalau sih. Hello, aku suni deh dia ni, bila macam jenaru. ชาวกูเว็บพี่ว่าไม่ใช่เนี่ยกูชาวรู้สิแม่งไงเนี่ยมาเป็นบุสิ่งสิ่งที่ตัวเลยเว้ยผมมาเส้นอะไรอะไรสมมติคืออะไรอะไรเป็นรูปพี่ตัวชาวรู้เช่นอะไรก็สิละใช่ป่ะเลยแต่ที่จันทร์รู้ว่าดีอันนี้เป็นเฟซบุ๊กเนี่ยลงไม่หายอะจันทร์รู้ดีแต่เราเสียเนี่ยเราเสียกูมาจันทร์รู้สามหมื่นบาทเลยแต่เราจันทร์รู้ดีอันนี้เป็นแปลงลงเทวะจันทร์รู้วันนี้ทนายมุกอะไรอะจันทร์รู้เจ้าอะไรด้วยรวยเดแล้วแม่กี่วีด่าอะไรจันทร์
တဲ့အလုပ်တွေအကုန်လုံးကတော့ဒါကျေးရွာနေပြီးတော့မှပုံရခံပြီးကျွန်တော်ဆောင်ရွက်မှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ကဒီ NDB phase ကိုကျွန်တော်တို့စတင်အကောင့်ထဲ follow မယ်ဆိုတဲ့အချိန်ကလေးကဒီဟာတွေကိုတက်ဆိုင်ရာဒီတိုင်းသားရေးအစိုးရကိုတင်ပြပါတယ်။အဲ့ခါမှာတိုင်းသားရေးအစိုးရနေပါတဲ့ဆင့်ဒီမျိုးနယ်စီခန့်ပြီးကျွန်တော်တို့ဌာနတွေကနေပြီးတော့မှဒီ NDB phase 1နဲ့မှာပါတဲ့ရွာတွေကိုကျွန်တော်တို့ကဒီ season တော့ရှိပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ကျေးရွာတဲ့လေယာဉ်ဘူဒါလိုင်းတွေကိုတော့ကိုတူကိုရမဖြစ်မနေလုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ဒါလေးတွေကိုကြိုတင်ပြီးတော့မှဆောင်ရွက်ဖို့အတွက်ဆိုပြီးတော့မှကျွန်တော်တို့စီစဉ်ခဲ့ပါတယ်။ဆိုတော့ပြောသွားဒီမင်းမတို့ခေါ်တန်တီတို့ဆိုတာကလည်းကျွန်တော်တို့ဒါ NDB Phase 1နဲ့မှာပါတဲ့ရွာတွေပါပဲ။အဲ့လိုလုပ်တဲ့နေရာမှာလည်းဌာနနေပြီးတော့မှရွေးခဲ့တာကနိုင်ငံလုံးမှာလည်းဒါ NDB နဲ့တက်ဆိုင်တဲ့ပြည်နယ်တိုင်းတွေအကုန်ပါပါတယ်။ဒါပေမဲ့အိမ်မှာကျွန်တော်တို့ဒီစကိုင်းတိုင်းအတွက်ထူးခြားတာကတော့ကျွန်တော်တို့ကြောက်တိုင်ဆိုလို့ရှိရင်လည်းကျွန်တော်တို့စကိုင်းတိုင်းဒေသကြီးတွေကကျွန်တော်တို့အစင်းသိရှိထားပြီးသားဖြစ်ပါတယ်။ဟုတ်ကဲ့။ပြီးရင်နောက်တစ်ခါကျွန်တော်တို့လေယာဉ်ဘူဒါအလိုင်းတွေကိုကိုတူကိုရလှုပ်ထားတဲ့နေရာမှာလည်းပြောလို့ရှိရင်ဒီစကိုင်းတိုင်းကကျန်တဲ့ပြည်နယ်တိုင်းတွေထဲကျွန်တော်တို့အားကောင်းဆုံးပါ။ဒါကြောင့်မို့ကျွန်တော်ဒီ pilot project လုပ်တဲ့အခါမှာလည်းဘာပြောကျွန်တော်တို့တိုင်းအနေနဲ့ဟိုတော်တော်လေးဟိုဦးစားပေးခံရတယ်လို့ပဲပြောရမှာပါ။အဲ့ဒါမှာစောစောပြောသွားလို့ပါပဲ။ဒီ NDB မှာမှအင်ဂျီဒီများတဲ့အနေအများဟာမှဆင်ပြီးတော့မှဒါကိုရွေးချယ်ပြီးတော့မှဆောင်ရပေးတာဖြစ်ပါတယ်။စောစောတော့ဂျွာတွေကတော့မရသေးပါဘူး။ရတော့ရမှာ။ဟုတ်ကဲ့။ကျွန်တော်ဒီ2018 July မှာကျွန်တော်တို့ဒီလုပ်ငန်းတွေကိုတင်တာခေါ်မယ်။ပြီးရင်နောက်တစ်ခါကျွန်တော်တို့ဒီ2018 December မှာကျွန်တော်တို့လုပ်ငန်းစလုပ်ပြီးလို့ရှိရင်ဒီ2019 October မှာဒါပြီးဖို့အတွက်ဆိုပြီးတော့မှဒါ plan ရှိတာပြီ။ဟုတ်ကဲ့။ကျွန်တော်တို့ဆရာတို့နှစ်ယောက်ကိုလည်းကျွန်တော်နည်းနည်းပြီးချင်ပါဘူး။အခုကျွန်တော်တို့ဆွေးနွေးသွားတဲ့အချိန်မှာဒီဥစားပေးကိစ္စတွေရှိတယ်ဆရာတို့စောစောဆရာပြောသွားတဲ့စီမှာဒီလုပ်ငန်းတွေလက်ပတ်ဖို့ကိစ္စတွေရှိတယ်เนาะအကယ်၍သာလျှက်စင်ပြီးကိုဒီတက်ပို့ရမယ်ဆိုရင်ဆရာတို့စီမှာဖွင့်ပြိုးနိုင်တဲ့အနေအထားရှိလားဥမာကျွန်တော်အဓိကသိချင်တာကရွာတွေမှာပေါ့နော်ဘလို့လုပ်ငန်းတွေလျှက်စင်ပြီးကိုအာကိုပြီးလုပ်လို့ရှိရင်ဖွင့်ပြိုးနိုင်တဲ့ဟာမျိုးရှိတယ်ရှိပါတယ်ဗျကျွန်တော်ဆက်ပြီးလုပ်ငန်းတွေပတ်သက်လို့လည်းလျှက်စင်ပြီးရမယ်ဆိုလို့ရှိရင်အဲ့ပေါ့မြောက်ကရည်ကိုတင်ပြတော့လေတပြင်းမျိုးလို့ဆိုက်လို့ရတယ်ဆယ်မျောင်းကြီးမရတဲ့နေရာလေးလည်းရှိတယ်ကျွန်တော်တို့နေပါလေအခုကတော့ဆက်နှိုးပြီးလုပ်နေရဟုတ်တယ်ဗျဆက်နေအခုကျွန်တော်ဟိုဆရာခုနပြောတာနဲ့ပတ်သက်လို့ပေါ့နော်ကြေးရွာမီလီကော်မတီဆိုတာကကုအားကူကူမီလီတွေလောက်ကြတဲ့အခါမှာသူကမရှိမဖြစ်ဖွဲ့ထားရတဲ့ဖွဲ့တွေပေါ့ဗျာအဲ့ဒီဖွဲ့တွေမှာလည်းတချို့အဂတိလိုက်စားမှုတွေရှိလို့တိုင်တာတော့တာတွေလည်းရှိပါတယ်ဒီဖွဲ့တွေကိုဖြတ်ပြလိုက်မယ်ဆိုရင်ဒီမြို့နယ်ဓာတ်ဖြန့်ပြူရနေပြီးတော့အားလုံးကိုကန်တွယ်နိုင်တဲ့အနေအထားရှိမရှိခုလို့ကျွန်တော်တွေ့နေရတာကတော့လိုအပ်တဲ့ပညာတွေပေါ့နော်ဒါနည်းပညာတွေကိုမြို့နယ်လက်စစ်တာအဖြံမျိုးရနေပြီးတော့ပညာပေးတာတွေဟိုခေါ်ပြောတာတွေပေါ့နော်ဒါမျိုးလေးတွေလည်းလုံတင်တယ်လို့ကျွန်တော်မြင်နေတယ်ဒါပေမဲ့လို့အဲ့ဒီဟာကိုမပြောနဲ့ဘူးဒီတအားလိုင်းကိုထင်းထင်းဆောက်ဆောက်မှုအပိုင်းကိုတော့မှမြို့နယ်ကလည်းဆင်းပြီးတော့အကူအညီမပေးနိုင်ဘူးဗျဆိုတော့ဆရာတို့ကအနေနဲ့ဒီမြို့နယ်ဓာတ်အဖြံမျိုးတွေကိုလုံလုံလောက်လောက်ပေါ့လေဝန်ထမ်းတွေပါတွေတိုးခန့်ပေးဖို့အစီအစဉ်တွေပါတွေရှိရှိအဲ့ဆရာတို့အဲ့ဆိုကြည့်လက်မေးလင်းကော်မတီရဲ့ဆရာတို့အတွက်အထောက်ပံ့ဖြစ်လားဖြစ်ပါတယ်ဟိုလက်ရှိတည်ဆဲစရတယ်ပေါ့เนาะကျွန်တော်တို့ကအရင်တုန်းကဒီကျေးရွာမီလီယံလောက်ခဲ့တဲ့နေရာမှာကျွန်တော်တို့ဒီ2014 6လောက်ပဲမတိုင်ခင်အထိကတော့ကျွန်တော်တို့လိုက်နာမဲ့ချက် 24 ချက်ပေါ့အဲ့နောက်မှာတော့ကျွန်တော်တို့ကလိုက်နာမဲ့ချက် 12 ချက်ပေါ့ဒါပေမဲ့အဲ့ဒီ24ချက်က12ချက်ကောမှာကတူကြည့်တဲ့ချက်ကဒီတိဆောက်ပြီးတဲ့ဒီဒါအလိုင်းဒီဟာရောကျေးရွာရဲ့အစီအစဉ်နဲ့ပဲဒီထင်းထင်းဆောက်ဆောက်အောင်ပဲဆိုပြီးတော့မှပါပါတယ်ဒါပေမဲ့ကျွန်တော်တို့ဒီ17လပိုင်း2019မှာကျွန်တော်တို့ကျေးရွာမီလီယံကော်မတီလိုက်နာမဲ့မှု12ချက်ပြင်ဆင်တဲ့နေရာမှာကျွန်တော်တို့အဲ့နေရာမှာတော့ဝန်ကြီးဌာနကနေပြီးတော့မှမူတစ်ခုချထားပါတယ်ဒါကတော့ဒီတိဆောက်ပြီးတဲ့ဓာတ်လိုင်းကိုဌာနကိုအနှံ့ရမယ်အဲ့ဒီနောက်မှာကျွန်တော်တို့ဓာတ်လွတ်ပြီးတဲ့နောက်မှာဒီဓာတ်လိုင်းနဲ့ပတ်သက်ပြီးတော့မှပြင်ဆင်ထိန်းသိမ်းစရာရှိလို့ရှိရင်ဒီဟာကိုဌာနကနေပြီးတော့မှတောင်းပန်ဆောင်ရွက်မယ်ဆိုပြီးတော့မှကျွန်တော်တို့ကြောင်းလည်းပြီးဖြစ်ပါတယ်ကျွန်တော်ဆိုတော့11 kV line ပေါ့နော်ဟုတ်ကဲ့ဒါပေမဲ့ transformer နဲ့ကြေးရွာတဲ့ line ကတော့ဘာပြောဒါကတော့ဟိုကြေးရွာရဲ့အစီအစဉ်နဲ့ဒါဆက်ပြီးထိန်းနေအောင်ပဲဟိုအနေထားတော့ရှိပါတယ်ကျေးဇူးတင်ပါတယ်အဲ့တော့ဆရာတို့လုပ်ငန်းပိုင်းအောင်အခုမှဆရာတို့အကယ်၍ဒီလိုမျိုးလျှက်စစ်တာပြတ်တောက်တာတွေအားနေတာတွေဖြစ်တဲ့အခါကျတော့အဓိကဘယ်သူနဲ့ဆက်သွယ်ဆောင်ရွက်ရလဲဆရာတို့လုပ်ငန်းပိုင်းလုပ်ငန်းစမှုဆောင်တော့စမှုဆောင်ခွဲရုံပေါ့ဟုတ်ကဲ့ခွဲရုံမှာနှံ့ပြီးတော့အကြောင်းကြပြီးတော့သူလာတော့လောက်ပါတယ်အဲ့လိုကတော့ခုနပြောတဲ့သူတို့လည်းမရဟိုဘက်က
ဝင်ရမနိုင်တဲ့ကာမှာထွက်ကြတော့ဒုက္ခရောက်တာတွေရှိတာပေါ့လေသူတို့ပြစ်လဲပြောလို့မရအောင်နိုင်ငံတော်ကကနော်ပြောတဲ့ထုတ်လို့နေတဲ့ဓာတ်နဲ့သုံးသွင်းနေတဲ့ဓာတ်အမှားရဲ့အခြေအနေသူတို့ဘာမှသိပြီးတော့ဆရာဆူကဆူကတော့နည်းနည်းစာနာတဲ့စာနာစာနာတဲ့ဆိုတော့တကယ်လေလိုအပ်တာထုတ်ဒါမှမဟုတ်တစ်ခုရှိတာဟုတ်ဗျနိုင်မှတကယ်နိုင်နိုင်နည်းနည်းရှိမှချဲ့ပြီးတာပြဿနာမရှိဘူးလေ မနိုင်ရင်လည်းမနိုင်တဲ့နိုင်တဲ့ချက်ပဲအရင်မရှိလို့ချင်းတခုချုံရင်သွားတယ်ဆက်တခုကဘရိတ်ဒေါင်းဖြစ်သွားတယ်ဆိုရင်အကုန်လုံးဖြစ်ဘူးလားဖြစ်ဘူးလားဆက်လို့မဟုတ်ဘူးသူတို့ဟောလက်စစ်လိုင်းဟုတ်လက်စစ်လိုင်းအဲလိုင်းဖြစ်သွားပြီဆိုရင်အကုန်လုံးပြစ်ကြတော့အဲ့လိုဖြစ်နေတာဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ဒုတိယပိုင်းဒီလောက်နဲ့ပဲရှင်းလိုက်ပါမယ်ကျွန်တော်တို့
တကန်းကြမိပေးရမှာအမတို့လည်းသူတို့ပြည်သူပဲသူတို့ဘာလို့မပေးတယ်ဆိုတော့ကိုယ့်ရဲ့အစိုးရကိုမေးချင်တယ်ဒါပေမဲ့ဒီဟာကိုကျသူပြက်ပယ်ထားတယ်ဘသူမှကိုမလာတာတော့တင့်လာလဲတောင်းဆိုလို့ရှိရင်လုတ်ပေးပါမယ်ပြောပေးပါမယ်တင်ပြပေးမှာဒါနဲ့တာပြီးတာအချိန်ကုန်ခဲ့တာမိမလာတော့မောင်နာပကိုယ်ခက်ခဲတော့ရှိတာပါကလေးတွေစားကြည့်လဲကိုယ့်ရင်ဝါဒီဒီဆိုလာလေးတွေနဲ့ကြည့်ရတာပါโซล่าမတုံးနိုင်တဲ့အိမ်ကြတော့ဘာလဲဘာတွေတုံးကြလဲဆိုလာမတိတ်နိုင်တဲ့အိမ်ကြတော့ဟွာလေးမိချောင်းလေးတွေတုံးရတယ်လေကျမတို့ထင်တာတော့เนาะကျမတို့ပညာလည်းမတတ်ဘူးပေါ့မိမလာရင်တော့လာအောင်လုပ်ပေးရမယ်ဒါမျိုးပေါ့တိန်တိန်တစ်ခုခုဖြစ်တဲ့ဆိုသူတို့လိုက်ပြီးထိန်းနေရမယ်ဒါပဲကျမတို့သိတယ်အဓိကဖြစ်နေတဲ့ပြဿနာကမီတာဘုံမီတာဘုံမိတော့တော်ပြင်မဲ့မီတာဘုံကို9သိန်းဆောင်ဆိုဘယ်သူမှမဆောင်နိုင်ဘူးဒီဘက်မှာလက်လုတ်လက်စားတွေတောင်းလဲသမားတွေဖြစ်နေတဲ့ကတော့မီတာဘုံကအဓိကဖြစ်မီတာဘောက်ကတော့ชอบเลยใช่คุณตั้งอยู่ตลอดอยู่ม้าเลยนี่มีดาบอกอลกาลาตัดไปไล่อุษาอคนส่องส่วนมีดากวนส่องส่วนเนาะถ้าอศีพี่เลยอ๋อมีดากวนแลส่องออกมั้ยมีดากวนแลส่องออกมั้ยมีดาบ้งก็เลยตัดออกมั้ยสรุปตลอดเลยถ้าไม่ผิดเนี่ยณีทาว่าจม้าโหโบวะสินเสร็จคะเนี่ยแหละมีเนี่ยไม่หนีแกอ่ะတော့มีสรุปอ่ะอํานายပြောอ่ะเย็นเนาะอามโกบุบุบ่เนาะอခုจ้ะတော့ตุเมี้ยนสีတွေကဒီมีတွေย่าတော့จ้ะတော့อလုတ်ไก่เนี่ยမျိုးမျိုးလုတ်จ่ะတယ်โหปัญญาเยဆိုလဲปัญญาเยมาလဲมีเนี่ยပေါ့လုပ်ငန်းခွင်ဆိုလဲလုပ်ငန်းခွင်มาလဲมีเนี่ยပေါ့ไอ้จ้ะတော့ตุเมี้ยนสีတွေมีทวินลิ้นပြီးတော့อလုတ်ไก่เนี่ยလုတ်တလို့ปัญญาเยတွေโหก้าวတလို့မျိုးကိုယ်ရွာလေးကိုလဲဒီလိုมีလေးย่าရင်ก้าวมาပဲလို့တော့မျှော်မိပါတယ်စောင့်မြင်ကိုကတခါတကျစိတ်ကိုပေါက်တယ်သူတို့မှတဲ့မဲ့မိတွေကိုဇက်ခုံကြီးဇက်ကြနေပါကတယ်မင်းတို့ဇက်တမိတွေကမဲ့တိုင်းနေညနေ9နာရီဆိုလင်းပြီမနေ့လဲထိန်းနေ9နာရီအထိလင်းတာနော်နေ့ဆိုညနေ9နာရီလောက်လင်းတာမနေ့လဲမိုးလေး9နာရီ6နာရီမှာဒီမိတွေရက်တယ်နော်ဒီရွာဘေးမှာပတ်လဲမိတွေဝင်းမှာရက်နေဒီရွာလေးကဘာဖြစ်လို့သူတို့မင်းမပေးတာလဲလို့ဟိုလို၄၅6မဲ့မိုးတာလဲမဟုတ်ဘူး2မဲ့လောက်တင်ဝေးတာတော့မှဒီရွာလေးကမင်းမပေးတာလို့စိတ်ပေါက်တယ်ဒီဒီဘိတ်အစီအစဉ်ကနေပြန်ကြိုဆိုပါရစေ။ကျွန်တော်တို့ဒီနေ့အစီအစဉ်ကတော့ကြေးရွာလေးလက်စစ်မီးလင်းပတ်သက်ပြီးတော့မှဆွေးနွေးနေတာဖြစ်ပါတယ်။ဒီအစီအစဉ်ကိုကျွန်တော်တို့မုံရွာမြို့ကနေပြီးတော့မှရိုက်ကူးတင်ဆက်ပေးနေတာဖြစ်ပါတယ်ခင်ဗျ။အခုကျွန်တော်တို့ဒါတတိယပိုင်းဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရသလောက်အဖြေဝိုင်းပြီးတော့မှစဉ်းစားကြည့်ကြအောင်။တိုင်းနယ်ပြည်နယ်တွေကိုသွားပြီးတော့မှစကားပြောကြည့်တဲ့အခါကျတော့တချို့တိုင်းနယ်ပြည်နယ်တွေမှာတချို့ပြည်နယ်တွေမှာပေါ့နော်။သူတို့လွတ်လွတ်လပ်လပ်ခွင့်ပေးမယ်ဆိုရင်တော့သူတို့အားနဲ့သူတို့လုံနိုင်တယ်ပေါ့နော်။စကိုင်းတိုင်းမှာရောအလို့အခက်ခဲရှိလာဆိုလိုတာကစကိုင်းတိုင်းဆိုရကလုတ်ချင်ရဲ့နဲ့မှပြည်တော်စုအစိုးရရဲ့အခွင့်အာဏာထဲမှာတက်ရောက်နေလို့စသဖြင့်ဒီလိုမျိုးအကန့်အသတ်တွေကြောင်းမှုလို့ကြုံရတာမျိုးရောရှိနေတာဆရာပုဂ္ဂလိကပိုင်းဆိုင်ရာလုတ်ပိုင်ခွင့်ဆိုတဲ့အစိပ်ပိုင်းဟာဘလောက်အထိကိုကန့်သတ်ထားတယ်ဆိုတာဒါတို့လက်စစ်ဟိုအင်ဂျင်နီယာကြီးပဲသိလိမ့်မယ်အဲ့လိုအနေထားရှိပါတယ်ကျွန်တော်မြန်မာနိုင်ငံမှာဘယ်လိုဆိုလက်စစ်ကိုထုတ်လုပ်တဲ့နေစဉ်တွေကတိတ်ပေါ်များများဆားဆားမရှိဘူးရေအားလက်စစ်ရှိရယ်အင်ဂျင်နဲ့မောင်းတာရှိရယ်ဆိုလာဆိုတာတော့အင်တာမတ်နဲပါလေမြေအောက်အပူကနေပြောမှထုတ်လုပ်တဲ့နေစဉ်တွေဒါကြီးလုတ်လို့ရတယ်ဆိုတာရှိပါတယ်မြန်မာနိုင်ငံမှာဘယ်နေရာမှာဒီနည်းတွေသုံးလို့ရတယ်ဆိုတဲ့ဟာကိုသူတည်တနာပြုတ်ထားတဲ့အချက်တွေလည်းကျွန်တော်တွေ့ရပါတယ်။ဒါပေမဲ့အဲ့ဒီဟာတွေကိုကျွန်တော်ဘယ်သူမှမလုပ်နိုင်သေးဘူး။နောက်တစ်ခါဒီလျှက်စစ်တအားဖြန့်ဖြူးရေးနဲ့အပိုင်းနဲ့ပတ်သက်လို့ရှိရင်ဒီနေ့အချိန်ထိဟာနိုင်ငံတော်အစိုးရကသာလျှင်တာဝန်ယူခံကွဲပြီးတော့မှဆောင်ရွက်ပေးနေရတဲ့အနေအထားမျိုးဖြစ်တဲ့အခါကျတော့တူဒီကထမ်းရတဲ့အနေအထားဖြစ်နေတယ်။အခြားခြားသောနိုင်ငံတွေမှာဆိုလို့ရှိရင်တော့ကျွန်တော်ငွေကြေးပိုင်းဆိုင်ရာရှိတဲ့ပုံကူကလည်းလုတ်ပိုင်ခွင့်နိုင်ငံတော်ချထားပေးတဲ့အပေါ်မှာသူတို့ဝင်ရောက်လှုပ်ဆောင်ရတာရှိတဲ့အခါကျတော့နိုင်ငံတော်အနေနဲ့ weight ပြုတ်ပေါ့သွားတယ်။အဲ့တော့ဆရာပြောနေတာဒီလက်စစ်ဖြန့်ဖြူးရေးကိစ္စကိုပုဂ္ဂလိကဘိုင်းကိုလည်းပေးတင်နေဆိုတဲ့ဆရာအဲ့ဒီဘိုင်းကိုပြောနေတယ်။ဟုတ်ကဲ့ဆိုတော့ကျွန်တော်တို့အပြင်ကပြောသွားတဲ့ရှိပါတယ်သူတို့အစိုးရကပေးနေတဲ့ဟာ9သိန်းလို့8သိန်းလို့မီတာပေါက်ရဖို့ကိစ္စသူမတက်နိုင်ဘူးပြောနေတယ်။အဲ့ဒါမျိုးဖြစ်လာရင်ရောပုဂ္ဂလိကပေးလိုက်ရင်လက်ထက်ပိုဆိုးသွားမလားဘယ်လိုသဘောရကြလဲဆရာတို့ဘယ်လိုသဘောရကြလဲပုဂ္ဂလိကချစ်တယ်ရတော့ဟိုပါဖြစ်ပါလိမ့်မယ်ကျွန်တော်တို့ကအပြင်ရောင်းကျေးရွာမီလီကွန်ပီဖွဲ့လုပ်တဲ့ခါမှာဆိုတော့ပြောတဲ့ဒီကျေးရွာရင်းလိုင်းတို့
พี่จะเอาแอนนี่บีแปลนมาส่งไปเนี่ยกูดูกูได้ลงมาสรุปเลยจะเอาดีเลเวลไลน์ตัวแรกเนี่ยหาดูที่เอาตัวโอ้มิลเลนคอมเมดี้อันนี้พี่ออกมาพี่มีคะแนนชาร์ได้ป่ะมาพี่ว่าเราพี่บาลเลยเพราะฉะนั้นเราทำหน้ามีดามาเราที่เจจิฟูเรียนมีดามใช่ป่ะเอ็นโนมีดามาเราเจโนว่าสรุปเลยจะเอาดีเอ็นโนมีดาจะเอาดูกูดองกูสรุปเลยจะเอาอารมณ์ในตีมีพี่บาลเลยจะเอาดูจวารีตัวสรุปเลยลีดองเว็บอ่ะลีดองเว็บโอเคลีดองเว็บเออดีสี่ร้อยลีด
เออจนเราย้อมเงินมาเยอะกว่าส่วนนี้ท้องกูก็กู้จะช็อกเนี่ยเสียมีเลนเลยกู้เช่นที่ปกติก็มีเลยเสียปีกันเนี่ยลดดอกอ่ะเราตั้งเสียช้าไปแล้วเสียไปเนาะไอ้ลูกกูดูกูได้เนี่ยลูกแค่ปีเราอู้สวยมีดาเสียคนนั้นเบียดตากูดอกปีดูเรื่องมันได้ไหนเอาตัวดีมีอู้จนเราเสียงาเสียงาพิการเลยส่วนนี้สาวคนนั้นติดตัวนี้กูมีมาอู้สวยมีอู้แต่กูกู้ดอกหน่อยจะมาลุ้นไหนกูกู้ให้ใครอ่ะพี่น้องทุกคนกู้ให้ใครเนี่ยปีเราลีดองวันเดียวตั้งไป
တမားတွေကဘာရင်းဆက်တင်းဆက်ချွေးဆက်တွေအဲ့ဒါတွေလုပ်နေအဲ့ဒါတွေကိုဒီမီးကမရတဲ့အခါကျတော့ကိုတကိုတာဒိုင်နိုဘိုတွေနဲ့လုပ်ပြီးတော့ကျွန်တော်တို့ကလုပ်နေရတယ်အမအကြေးသာအစိုးရကနေပြီးတော့2030အတွင်းမှာဒီလင်းအောင်လုပ်ပေးနိုင်မယ်ဆိုရင်ကျွန်တော်တို့ကျစ်လက်လူတို့ကလူစင်နဲ့ပြစ်လိုက်ထမင်းချက်ဟင်းချက်အစ်နေမုံဖက်နဲ့ကိုယ်ပိုင်လက်မှုပညာတွေထွန်းကားလာတဲ့နိုင်ငံဖြစ်နိုင်မယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါကျွန်တော်အမျိုးသမီးတယောက်လောက်ထွက်လာပေးပါလားဟုတ်ကျွန်မတို့ရွာမှာတုပ်အုပ်စုမှာပေါ့နော်2002လောက်ခနေကစပြီးကိုထူကိုထားလင်းခဲ့တယ်ရှင်အဲ့မှာခုတပွင့်လင်းအနေနဲ့ပေါ့ဒီထွန်းစပါကြဖို့လို့ line ကျိုးသွဲတန်းတာတွေဘာတွေကကိုယ့်အကူပဲလုပ်ခဲ့ရတယ်လုပ်ခဲ့တဲ့အပြင်ကိုဒီတရားဝင်မိသားပေါ့နော်အစိုးရတရားဝင်မိသားကြဖို့ရအတွက်ဆိုပြီးတော့ကျမတို့အဲ့ဒီခက်ကချွေတစ်ချက်သားဖို့တသိန်းခွဲမြို့နယ်ဟုတ်ပေါ့နော်တရားစစ်မီကော်ပိုရေးတွေကနေတစ်စက်250တလုံးကနေပြီးတော့ရှောက်ထားတာရှိတယ်အခုချိန်ထိလည်းကြရမလားအဲဒီကိစ္စတဲ့ပတ်သက်ပြီးတော့ပေါ့နော်ဒီမီကော်ပိုရေးတွေမှာလည်းတာဝန်ရှိတယ်မြို့နယ်လျှက်စစ်ရုံးမှာလည်းတာဝန်ရှိတယ်အဲအဲ့ဒီထဲမှာမှာအခရီးလိုက်စားမှုတွေရှိတယ်လို့ထင်တယ်ပြီးတော့ဒီကျေးရွာတွေမှာဆိုလို့ရှိရင်ထမင်းကျက်ဟင်းကျက်တီးပီးကြည့်ရေချိုးဖို့ရာအတွက်ရေမော်တာတင်ရုံလောက်ပဲရှိတယ်ဒါပေမဲ့ဖျက်စစ်မီတာကတွေကလိုင်းမင်းကောက်တယ်လို့ပဲပေးနေရတယ်9000လည်းပေးရတယ်6000လည်းပေးရတယ်ဟုတ်ကဲ့အဲအဲ့လိုမျိုးတွေရှိတယ်သူတို့ကိုမေးလိုက်လို့ရှိရင်ကွာချကွာချလို့ပြောဘာကွာချရလဲမသိဟုတ်ကဲ့ကျေးဇူးတင်ပါတယ်ကွာချဆိုအရင်လားနဲ့ဒီလားနဲ့ကွာတာဖြစ်မှာဟိုကအဲ့ဒါဆိုရင်ကျွန်တော်တို့နောက်ထပ်ထွက်လာမဲ့လူတွေကျွန်တော်ကိုအားလုံးကူညီပေးကြပါစက္ကန့်30လောက်အတွင်းမှာကိုပြောချင်တာတွေကိုရအောင်ပြောပေးကြပါအားလုံးကျွန်တော်ပါစီချင်လို့ပါဆက်ယုံလေးကိုအင်ဗတ်တာသုံးဖို့ကျွန်တော်အကြံပေးချင်တယ်ပါအင်ဗတ်တာသုံးတဲ့အတွက်ကျွန်တော်ဆက်ယုံတွေကမီတာက8သိန်းကျတာနေ2သိန်းပဲကျပါတယ်အဲ့ကြတော့မောင်ဆမှုစုံတစုံလုံးရှိတဲ့မော်တာတွေကိုအင်ဗတ်တာတိုက်တက်မယ်ဆိုရင်ကျေးရွာ900လောက်ထိမီးပေးနိုင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်မျိုးစင်ကြီးဘုံကအိမ်တွေပေါ့ကြေးရွာလည်းမဟုတ်ဘူးမျိုးရဲ့အဆွန်မှနေရတယ်မီးမရဘူးအဲ့တော့ခုနဆိုလာပြားထောက်ပံ့လည်းမရဘူးမျိုးမှနေလို့ဆိုပြီးတော့မျိုးကလည်းမီးမပေးဘူးအလေကြောင်းကလှက်နေတာအဲ့တော့ကျွန်တော်တို့အဲ့လိုမျိုးစင်ကြီးဘုံအခြေအနေတွေနေရာနှံ့မှာရှိမှာပါကျွန်တော်တို့နေရာလည်းကျွန်တော်သိသလောက်ဆိုလို့ရှိရင်ဒီလဲတွေရာတွေကိုတိတ်တော့အိမ်ခွက်ရတာဘယ်နေရာပြောလဲကမ်းမလူကမ်းမလူရဲ့အမှတ်နဲ့ရာခွက် GDI ခွက်တဲ့ဆိုဟုတ်ကဲ့ GDI ကျောင်းကြီးစောက်ဖို့ရာအတွက်လဲတွေမီးတွေတိတ်နေချိန်တော့လမ်းတွေမီးတွေရေတွေအပြည့်စုံလုပ်ပေးပါမယ်ဆိုတိတ်သွားပြီးတော့ခုချိန်ကျတော့လေတော့ကြမှာဒီတိုင်းမှမီးမရှိရေမရှိတဲ့အဲ့မျိုးမှာကတ်နေတဲ့အခြေအနေလေးလဲနေရာတိုင်းမှာရှိမှာမလို့အဲ့ဒါလေးလဲစဉ်းစားပေးပါလို့ကျွန်တော်အားလုံးကိုစားပြောပါတာကျေးဇူးတင်ပါဘုရားကျွန်တော်တို့ဒီမြို့ရွာတွေစမှုစုံတွေမှာမီးခဏခဏပြတ်တယ်ဒါပေမဲ့မပြတ်တဲ့နေရာတွေတော်တော်များများလဲရှိတယ်အခုမှဆိုကြပါဦးကျွန်တော်မွန်ရတဖက်ကန်ဆလင်းကြီးမြို့နယ်ထဲမှာလုပ်နေတယ်ကျေးဒီစီမံကိန်းမှာတနေ့လုံးနေလို့လဲမီးတစ်ခါမှမပြတ်ဘူးအခုဆိုရင်ခုနှစ်နေတော့ပြီဆိုတော့မီးတစ်ခါမှမပြတ်ဒါပေမဲ့ကျွန်တော်တို့ဒီကြေးရွာဒီမှာတနေ့ကို6က9ကတနေ့လုံးမလာတဲ့ရက်တွေလည်းရှိတယ်။ဟုတ်ကဲ့။အဲ့တော့လျှက်စီးမီးမှာကောအခွင့်တူးခံလူတန်းစားရှိပါသလားကျွန်တော်မေးချင်တယ်ဘီကွန်။ဟုတ်ကဲ့ကျေးဇူးတင်ပါဘယ်မှာကြံသေးလား။တောသူတောင်သားတွေမှာလည်းစက်မှုလုပ်ငန်းပြည်လွှဲလုပ်ငန်းတွေလုပ်တတ်ပါ။စက်မှုဆောင်မှလုပ်တတ်တာမဟုတ်ပါဘူး။အဲ့ကြတော့ကျွန်တော်တို့တောမှာလည်းသူကဒီတောကတော့ကဘာဖြစ်တော့မတို့ဖြတ်တယ်ကွာ။ဘာမှလုံးမရှိဘူးဒါအသေးပဲမရှိပါဘူး။ဟုတ်ကဲ့ကျေးဇူးတင်ပါဒါပိတ်ဆုံးတယောက်တင်လေမီးလေးကွန်တီနဲ့ပတ်သက်လို့ဖွဲ့တဲ့လေလို့ပြောတာလားရှိပါတယ်တို့တို့ပြည်လေဒါလည်းဒါအစင်လာတော့လုတော့လုခဲ့ရတယ်ဒါပေမဲ့လို့နောက်ပိုင်းမှာဒီပြဿနာတွေပါငွေလွှဲသုံးစားမှုတွေရှိတယ်ပစ္စည်းလွှဲသုံးစားမှုတွေရှိတယ်ကော်မတီတွေကိုဆင်းရဲမစစ်နိုင်တာတွေရှိတယ်ဒီပစ္စည်းလည်းမစစ်နိုင်ငွေလည်းမစစ်နိုင်အဲ့လိုပြည်သူကနာတယ်
ဟုတ်ကဲ့အဲနားတဲ့အတွက်တော့မီလင်းကော်မတီလုံးဝမရှိသင့်ဘူးဟုတ်ကဲ့ကျေးဇူးတင်ပါကျွန်တော်အဲ့ဒါကိုတင်ပြခြင်းဟုတ်ကဲ့ကျေးဇူးတင်ပါကျွန်တော်မှလည်းပြောပါတယ်ဒီကိစ္စအဲ့လိုမရှိသင့်ဘူးလုံးဝမီလင်းကော်မတီမရှိသင့်ဘူးဒါကိုကြီးကျယ်တဲ့ဌာနဆရာအနာမယ်ဖွဲ့စည်းနေကြီးကျယ်တယ်ပဲလုံးတင်ပါလေဟုတ်ကဲ့ကျေးဇူးတင်ပါဟုတ်ကဲ့အဲ့တော့အချိန်ရကျွန်တော်ဒီလောက်နဲ့ပဲဖြတ်လိုက်ပါမယ်ကျွန်တော်တောင်းပန်ပါတယ်ကျွန်တော်တို့မေးခွန်းတွေလည်းတော်တော်များသွားပါပြီအားလုံးတချို့သိကျင်တဲ့ဟာတွေလည်းဒီထဲပါသွားတာလည်းဖြစ်နိုင်ပါတယ်အဲ့တော့မီလီယံကော်မတီရှိတဲ့လို့ဆရာပြောသွားတယ်ဟုတ်ကဲ့ဒါပေမဲ့မီလီယံကော်မတီတချို့မှာပြဿနာတွေရှိရဲတော်များများလည်းပြောသွားကြတယ်ခဏလုံးငွေကြေးပိုကောက်တာတွေရောဟိုကျုပ်ကောက်ထားပြီးတော့မှတခါမှပြန်မရတာတွေရောအဲ့ဒါတော့လျှက်စစ်နေဆရာနဲ့နှစ်ယောက်ပေါင်းပြီးဖြေရမယ်ထင်ပါတယ်အဲ့တော့အကယ်၍အဲ့လိုမျိုးလက်ပေးလက်ယူမှုတွေရှားရှိတဲ့ပြောတယ်သူတို့တွေအောက်ထိလိုက်စားတယ်ဆိုလို့ရှိရင်အကျင့်ပြတ်တယ်ဆိုရင်ရှားတို့ဘယ်လိုထိန်လဲ။ဘာလို့ထိန်လဲ။ဒါကတော့ကျွန်တော်ဥပဒေနဲ့ပဲအရေးယူအောင်။အရေးယူမှုမရှိဘူးဆိုရင်ရေးဆွဲထားတဲ့ဥပဒေအလကားပဲ။ကျွန်တော်သုံးဆွဲရမှာ။အဲ့ဒါဆိုအနည်းဆုံးသူတို့စောင့်ကြည့်မဲ့လူကဘယ်လိုရှိမလဲ။အနည်းဆုံးစောင့်ကြည့်မဲ့ပုဂ္ဂိုလ်ဟာအဲ့ဒီအနည်းဆုံးမှရှိနေကြတဲ့ဒေသခံပုဂ္ဂိုလ်များပဲဖြစ်ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါအဲ့တော့စောစောကပြဿနာရှိလို့ရှိရင်တော့ကိုကိုတိုင်းကိုကောက်ကိုစောင့်ကြည့်ပြီးတော့မှတိုင်ကြပါဆရာတို့လက်ခံလား။လက်ခံပါလေ။အဲ့တော့ဆရာကိုလာပြီးတော့မှ complaint တွေလာပြီးတော့မှမကျင်တဲ့ချက်တွေတိုင်လို့ရပါတယ်ပြီးလို့ရှိရင်ဆရာတို့ဆက်ပြီးဆောင်ရွက်ပေးပါမယ်ဆိုရယ်ဟုတ်ကဲ့အဲ့တော့ဆရာဆိုတော့တရားဝင်ပြောသွားပါတယ်အစိုးရချမှတ်ထားတဲ့ policy ရမီလင်းပို့အတွက်မီတာကကဆရာပြောတာဘယ်လောက်4000ကျွဲ4000ကျွဲပဲရှိပါ4000ကျွဲတက်ပို့လို့ရှိရင်ခြေရွာအတွက်ဆိုလို့ရတာခြေရွာအတွက်နော်4000ကျွဲတက်မြို့တွေလည်းမြို့ရှိပါသေးတယ်မြို့မှာတော့ဒီမြို့ငယ်သုံးဆိုလို့ရှိရင်9000ကျွဲ9000ကျွဲတို့မြို့ကြီးသုံးဆိုလို့ရှိရင်တော့ကျွန်တော်တို့9000ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တင်း30တွေပါရတော့မရှိဘူးမရှိပါဘူးတင်း30တော့မြို့မှာတော့မှာပဲမရှိဘူးဒါလိမ့်တာဟုတ်ပြီအဲ့ဒါဆိုလို့ရှိရင်စောစောတော့စင်ကြေဘုံကိစ္စကြီးလည်းပြောသွားတော့လေမီးပေးတဲ့စီမာရောအခွင့်အူးကန်ရှိလားပေါ့စောစောကပြောသွားတယ်စီမံကိန်းတွေကြတော့တတိတွေပိုင်တဲ့လုပ်ငန်းတွေကြတော့မီး24နိုင်လာတယ်ပေါ့ဆရာတို့အဲ့ဒါတက်တက်ပေးတဲ့ line ရှိလားအဲ့လိုတည်ဆံပေးတဲ့ line တော့မရှိပါဘူးအကုန်လုံးကတော့ဒီပြမခွဲုံတစ်ခုတည်းကနေပြီးတော့ပဲဒီမုံမှာဆိုလဲအခုဒီအောက်အလွယ်ဆုံးနီးစပ်ဆုံးဆိုလို့ကျွန်တော်ဒီအောက်ချမ်းသာခွဲုံပေါ့နော်အဲ့ဒါနေပြီးတော့မှဒီလက်ခံတဲ့ဓာတ်ကိုပဲကျွန်တော်တို့ဒီဘက်ဟိုမော်ဘာမျိုးပေါ်တွေအကုန်လုံးသူ့စရာနေလို့ဆက်ဒီဓာတ်လိုင်းနဲ့အကုန်လုံးဖတ်တာပါပဲဟိုကုမ္ပဏီနဲ့ပေးတဲ့ဓာတ်မျိုးဆိုတက်ခလုတ်နဲ့ဟိုဒီမီးရတော့ဒီခလုတ်တော့ဖွင့်ထားလိုက်ဟိုခလုတ်တော့ပိတ်ထားအဲ့လိုတော့မရှိပါဘူးဟုတ်ကဲ့ဟုတ်ကဲ့အဲ့လင်းနေတာသူ့ကသူလင်းတာဖြစ်ပြန်ပါဘာလို့ဖြစ်နိုင်လဲလင်းတာအဲ့တခုရှိပါတယ်ကျွန်တော်တို့ကဟောပေါ့ဒီဘက်ကကျွန်တော်ဒီကျေးစင်တောင်ဘက်မှာကကြတော့ကျွန်တော်တို့ညောင်မကြီးပြမခွဲရောင်းနေပြီးတော့မှသူကตุตติไลน์เนี่ยตัวด่าได้อยู่ซะล่ะอ๋อไอ้ขาเจ้ารู้เฉยเนาะบาเปียวดีตุตติไลน์มาเจ้ารู้เฉยเนาะไอ้ละမျိုးด่าเป็ดตอดๆမျိုးไม่ใช่ตัวเจ้าไม่รู้เลยด่าแล้วตะเช็ดขึ้นไปมาเลยอันนี้เสร็จซุ้ยเราดีหัวปักกะนิเกตะกองหนองรู้ซุ้ยรู้เฉยเลยด่าตรุดิชวยลีอ่ะနေပြီးတော့มาติยกก็ถั่วได้ด่าโอ้ตรุซุ้ยรู้เฉยเลยด่าไลน์ตุตติไลน์เนี่ยตวยท่าดาဖြစ်တဲ့ခါจ้ะတော့โหခွဲုံကနေတဆင်ပေးတာမဟုတ်ဘဲနဲ့ဒီလိုင်းမကြီးပေါ်နေဓာတ်ယူရတဲ့ခါမှာတော့လုပ်ငန်းတွေကတော့တရက်တွေတာမျိုးတရက်တွေတာမျိုးလုပ်ငန်းတွေကိုဥစားပေးပြီးတော့မှပြည်တာရှိမရှိဘူးအဲ့ဒါတွေဇွားတွေကိုဇွားတွေကိုတရက်ချိတ်ပြီးတော့မရအောင်အဲ့လိုမျိုးသူကဟိုတုတ်တတိလိုင်းဖြစ်တုတ်တတိလိုင်းတုတ်တတိလိုင်းဆိုမဟာဓာတ်လိုင်းပါမဟာဓာတ်လိုင်းကတော့တုံးတော့ဟုတ်ဟုတ်ဟုတ်ကျေးဇူးတင်ပါအဲ့တော့ဆရာဆိုတော့မေကွန်းတယောက်ရှိပါတယ်ဆရာတို့အင်ဗန်တာတက်လိုက်ပါလားတဲ့အဲ့ဒါဆိုရင်ဇွားတွေမီးလင်းဖို့ပို့လာမှာပေါ့လက်စစ်ကြာအင်ဗန်တာတက်မရအောင်မီးရမပြင်းဘူးလုံးဝတက်မရအောင်အဲ့ကြတော့ကျွန်တော်တို့ပြောနေတာခုနကမီးရကြတယ်မီးရကြတဲ့ဒီအင်ဗန်တာတွေကတပြုတ်ပြုတ်ပြုတ်ကြနေကျွန်တော်ဆက်တဲ့လဲမရအောင်အဲ့ကြမီးရ200နဲ့230ရရှိမှအင်ဗန်တာဆိုတာတက်ရခုနကပြောတဲ့သိပ်ပြီးတော့ကိုပိုင်ထွန်းသွားဆိုရင်တော့ရရင်ရမှာပေါ့လေရိုးပေါင်းမီတာမလွယ်ဘူးဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ကျွန်တော်တို့ပြောနေတဲ့ဒီပုဂ္ဂလိကကိုယ့်အကူလောက်ကြဆိုတာကိုဖြစ်နိုင်လားဥမာဆရာတို့ဆိုလို့ရှိရင်ဒီလုပ်ငန်းတွေကစူရမီကိုမသုံးကြအောင်ကိုမီနဲ့ကိုချကြပြီးလို့ရှိရင်အဲ့ဒါဆိုပူလာတဲ့မီးကိုရွာတွေပေးလိုက်အကောင်းလားအဲ့လိုမျိုးဆိုဆရာတို့မတက်ဘူးမလွယ်ဘူးအဲ့လောက်ကြီးကျွန်တော်တို့မှာရင်းနေမရှိဘူးရင်းနေမရှိဘူးရှိလုံနိုင်တဲ့ပါဝါလည်းမရှိဘူးအဲ့တော့နောက်ဆုံးကျတော့အစူကအကုန်ထမ်းရမယ်အဲ့ဒီဟာနဲ့ပတ်သက်လို့လည်းကျွန်တော်တို့ဒီပြမခွဲုံနေမှာပဲဟိုအနည်းဆုံးပြောလို့ရှိရင်တော့ကျွန်တော်တို့အိမ်နေမှာသုံးတဲ့ဒီမြားမြင့်ဆက်လိုဟာမျိုးပေါ့နော်တန်တက်တလူကိုကြာရင်ကြာလို့ပေါ့အဲ့လိုစနစ်ပါတဲ့ transformer တွေကိုကျွန်တော်တို့ဒီပြမခွဲုံနေမှာလည်းကျွန်တော်တို့ပြောင်းပြီးတက်နေပါလေအနည်းဆုံးကျွန်တော်ဒီစကိုင်းတိုင်းထဲမှာဆိုလို့ရှိရင်လည်းဒီငပြောတိုင်းခွဲုံမှာလည်းကျွန်တော်တို့အခုလိုမျိုးပဲဒီမီးရအတက်ကြပုံမူတည်ပြီးတော့မှလိုက်ပြီးတော့ထင်းကြီးပေးနိုင်တယ်ကျွန်တော်တို့ခေါ်တော့ဒီ online tap ချိန်တာပေါ့နော်ဟုတ်ကဲ့ဒီဟာတွေကျွန်တော်တို့ပြောင်းလဲတက်ဆင်ထားပါတယ်လက်ရှိလည်းကျွန်တော်တို့ဒီမုံမမျိုးပေါ်ဆိုလို့ရှိရင်လည်းဒီအောင်ချမ်းသာဓာတ်ခွဲုံမှာလည်းကျွန်တော်လက်ရှိဒီတရား MVA တက်ဆင်တဲ့နေရာမှာလည်းအဲ့စနစ်ပါလာမှာဖြစ်ပါဟုတ်ကဲ့အဲ့ဒါကြလို့ကျွန်တော်ဘာပြောလက်ရှိအခြေအနေတဲ့တော့ဟိုထိုက်တဲ့လောက်တော့ပို့ပြီးတော့ကျွန်တော်တို့ဒီဓာတ်စနစ်ကိုကောင်းအောင်ပုံကျွန်တော်တို့ပြနေမှာပါအဲ့တော့ဆရာကျွန်တော်ပိတ်ဆုံးပေးကြည့်ချင်တာဆရာတို့2030လောက်ထိစောက်နိုင်လားဆရာတို့လည်းတောင်းပြီးလေသမားလေးစောက်လဲဘာမှမဖြစ်ပါဘူးဟုတ်လားအဲ့တော့ဒီလိုကြီးတယ်လေဟိုမစောက်နိုင်ဘူးလို့ပြောလို့လေပေးမှမှမဟုတ်တာတော့စောက်တော့အဲ့တော့
저는 새로 두 애들 데려오시 봐요. 새우 저는 매지신에 새로 소라가 소라의 시멘게 고롱 빠오나 루시. 애니 밀레보라고 시라 보노. 디자 보비 바마 룰루미야로 소라 신의 야 바마 쏴 쏴 들어오지 못하나요. 그나 저는 딘비하게 들고 보노. 소라마 한 묘시. 소라 홈 시스템 소라 시에 미니 그립 보. 다 디자 다 아스니에 호 대인동 소라 소시 봐. 미니 그립 소인 어 저는 루마 디자 롱간 리리 룰루 야레 신티 저는 루시 봐. 자, 아까 레시 저는 루디 ว่าบ่ดีจริงๆตะๆๆตาเนี่ยยาเนี่ยเลยเสียเซฟบลาลอกสิเลยติยุบปิสซีเยลูเราเจอเราก็ไนงานเนี่ยตั้งมาทารามสิบ่เจอเราก็ควอลิตี้ควอลิฟายลงได้หาเนี่ยก็ดีไนงานเนี่ยก็อเส้นกุมพานีဝင်ปล่อยน่ะဖြစ်တယ်เอซาลงละซ้าสุบลาลอกกုံจาเนี่ยเลยเสียสรุปเอ้อမျိုးจ้ะတော့เจอเราก็ดีอยินมิดดิเลยปาเมนาวตะคาดีจี้หวาเยตုံးแม่อณีทาบ่เนาะดีกุบลาลอกที่ตုံးมะเลยสุดได้หาดิกุมามูดีพี่တော့มาดีกุมพานีเนี่ยนี่กวนเส
ဒီသူထဲဝင်ရမယ်20000ခိုင်တော့ဘယ်လောက်ကြာမလဲအဲ့ဒါတွေညှိပြီးလို့ရှိရင်ကျွန်တော်တို့ဈေးကိုကျွန်တော်တို့ proposal တင်တယ်ပေါ့နော် proposal တင်တဲ့နေရာမှာတွက်ချက်မှုရော design ရောဒီကုန်ကြစီအကုန်လုံးကိုကျွန်တော်တို့ကစစ်ပါတယ်စစ်ပြီးတော့ဒီ competition ပေါ့ဒါပြိုင်ဆိုင်မှုစနစ်နဲ့ကျွန်တော်ရွေးတယ်ပေါ့အဲ့ဒါတော့ဘယ်လောက်ကြာမယ်ဆိုတာလည်းကျွန်တော်တို့ကလည်းနည်းနည်းခံမှန်းခက်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟိုဆိုလိုတာတော့မီတာကအနေနဲ့ပြောရရင်တော့350နဲ့500ကြားမှာကျွန်တော်တို့ကြာနိုင်တယ်ပေါ့နော်ဒီခုနပြောတဲ့ဒီမီတာကအနေနဲ့ခုနပြောတဲ့ဒီအသေးစားဖြစ်တဲ့ဟိုထမင်းချက်တာတို့ TV ကြည့်တာတို့တော်တော် 24 hour ပေါ့ဒီဆိုလာနဲ့ engine နဲ့ပေါင်းတာရှိမယ်ရေအားလျှောက်ရှင်းနဲ့ engine နဲ့ပေါင်းတာတွေရှိမယ်ပေါ့သူကတော့ပေါင်းဆက်ပြီးတော့မှလုပ်ရတာပေါ့လေခုနပြောတဲ့ကျွန်တော်တို့ဒီနေလေကင်းဆိုရင်ဆိုလာနဲ့လုပ်တာတက်တာတဲ့အတွက်အဲ့ဒီအတွက်တက်တာအဲ့လိုကုမ္ပဏီတွေကနေပြီးတော့မှအစိုးပြုလာကိုကျွန်တော်တို့ဒီ NEPC မှန်ကြီးမှာရှိတဲ့နိုင်ငံတကာ consultant တွေရှိပါတယ်နောက်တကဘာဘဏ် consultant တွေရှိအဲ့ဒါတွေကနေရွေးပြီးတော့အောင်မြင်မှကျွန်တော်တို့ကဒါသဘောတူစာချုပ်ချုပ်စီမံကိန်းတော့ရှိသေးတယ်ဒါပေမဲ့လောလောဆယ် account ထဲမှာပေါ်နိုင်သေးတဲ့အဆင့်မဟုတ်ပေါ်နေပါဘူးကျွန်တော်တို့ဒီလာဒီ section 18မှာဆိုရင်ကျွန်တော်တို့စကိုင်းတိုင်းဒေသကြီးမှာကြီးရော5ရွာကျွန်တော်စလုပ်ပါမယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ဒီလောက်နဲ့ပဲကျွန်တော်တို့ဒီအဓိက discussion ဆွေးနွေးပွဲကိုကျွန်တော်ရက်လိုက်ချင်ပါတယ်ပြီးတော့မှကျွန်တော်တို့အခုonline ကနေပြီးတော့ကျွန်တော်မေးပေးခိုင်းတာရှိပါတယ်ကျွန်တော်တို့အခုစောစောဆွေးနွေးသွားတဲ့မီးလင်းရေးကော်မတီတွေတကယ်ကောအားကိုးရရလားလို့ဒါတနိုင်ငံလုံးနဲ့ဆိုင်ပါတယ်စကိုင်းတိုင်းတစ်ခုတည်းကိုကိုစားပြုတဲ့မဲပေးထားတဲ့ဟာမဟုတ်ပါဘူးတနိုင်ငံလုံးက online သုံးဆွဲရလို့ရတဲ့လူတွေအကုန်လုံးဝင်ပေးထားကြတာဖြစ်ပါတယ်19ရာခိုင်နှုန်းကတော့အားကိုးလို့ရပါတယ်လို့ဖြေပါတယ်အားကိုးလို့မရဘူးလို့ဖြေတဲ့လူက71ရာခိုင်နှုန်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နောက်ဆုံးကတ်တွန်းဆရာလည်းဖြစ်ပါတယ်ကတ်တွန်းဆရာကျွန်တော်တို့ဒီနေ့ကျွန်တော်တို့ဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့မှဘယ်လိုများရေးဆွဲထားလဲကြည့်ရအောင်။သုံးခွက်ဆွဲထားပါလေ။ပထမအဦးဆုံးကတော့ဒါဂျေးလက်နဲ့မျိုးပြန်နဲ့ကအတူတူပါပဲကျွန်တော်တို့ဖျောင်းနိုင်မယ်ထွန်းကြရတာ။မီးမလာပါဘူးဗျာ။ဒါပထမအဦးဆုံးကွက်ပါ။ဒုတိယတစ်ခွက်ကတော့ကျွန်တော်ဂျေးလက်နဲ့မျိုးပြန်မတူတော့ပါဘူးဗျာ။မျိုးပြန်မီးလာတော့မီးလာပြီပေါ့ဗျာ။အဲတတိယအကွက်ကတော့အဲ့ဒီမှာတော့နည်းနည်းတော့ဟောဖြစ်ပါလေဗျာ။မီးတော့လာတယ်ဗျဒါပေမဲ့ပြက်လိုက်လာလိုက်ပြက်လိုက်လာလိုက်ဖြစ်ပြီးတော့နောက်ဆုံးကျတော့မီးလာတဲ့ဟာလည်းအားများနေတဲ့အတွက်ကြောင့်မလို့ပလက်ကိုဖြုတ်ထားတဲ့အဖြစ်ပါဗျာဟုတ်ကဲ့ကျွန်တော်တို့ဒီနေ့ဆွေးနွေးခဲ့တာကတော့ကြေးဝါတွေဘယ်တော့မီးလင်းမလဲမြန်မာနိုင်ငံမှာရှိတဲ့လူရဲ့သုံးပုံနှစ်ပုံနေထိုင်ကြတဲ့ကြေးလက်တွေဘယ်တော့မီးလင်းကြမလဲဆိုတာကိုကျွန်တော်တို့ဆွေးနွေးခဲ့ကြတာဖြစ်ပါတယ်ဒီဆွေးနွေးတစ်ပတ်နဲ့ပတ်သက်ပြီးတော့မှနောက်ထပ်ဆွေးနွေးကြတွေရှိတယ်ဆိုရင်တော့ DBB တပတ်ရဲ့ Facebook မှာဝင်ပြီးတော့မှဆွေးနွေးလို့ရပါတယ်တပတ်ကိုစာရေးလို့လည်းရပါတယ်ကျွန်တော်တို့ရဲ့ဆွေးနွေးထားချက်တွေကို dbdebate.net မှာလည်းဝင်ကြည့်လို့ရပါတယ်ကျွန်တော်တို့အကုန်လုံးကြည့်နေကြတဲ့ပြည်သက်တွေကျေးဇူးတင်ပါတယ်တယောက်ဆွေးနွေးပေးကြတဲ့လူတွေရောပြည်သက်တွေအကုန်လုံးကျေးဇူးတင်ပါတယ်ကျွန်တော်နေသွင်းခြင်းပါ